ထိုင်ရိုးရဲ့ဆရာချင်းမာစတာကြောင့်စိုက်ပျော်ရတာမျိုးလူတိုင်းဖြော်နိုင်ပြီလေချိုးစိမ့်နဲ့ပုံမှန်နှမျိုးလုံးရနိုင်ပြီနော်စင်သေးရုပ်ရှင်ထုတ်လုပ်ရေးစီစဉ်ပြီးဒရိုက်တာဘန်ဂျီရိုက်ကူးမဲ့အစိုးမရအနတ်တရုပ်ရှင်ဆက်ကကတော့ပွဲပေးအခမ်းအနားကိုအော်တိုဘာ9ရက်နေ့ကရွှေတဂုံဇေဒီတော်အောင်မြင်မှာပြုလုပ်ခဲ့ပါတယ်။ဒီဆက်ကအတွက်မောင်အောင်ယူပဗီဒါကဇန်ညွန်ရေးသားပေးခဲ့ပြီးတရုတ်ဆောင်တွေအနေနဲ့ငိမ့်တော်စိုးမြတ်သူသားနန်းစုဦးစိုးမိုးကြီးခင်မိုးမိုးအေးနဲ့အခြားနုပညာရှင်များပါဝင်တရုတ်ဆောင်မှာဖြစ်ပါတယ်။အသက်ကြီးမှတရားရှာမယ်ဆိုတဲ့စိတ်မျိုးမထားပဲတော်ရင်လာရင်တရားတော်မြင်တွေ့နိုင်ဖို့ရည်ရွယ်ပြီးဒီဆက်ကရက်ကူတာဖြစ်တယ်လို့ဒရိုက်တာဘန်ကြီးကပြောပါတယ်အနတ္တဆိုတဲ့တရားကလည်းကျွန်တော်ပြောလို့မရဘူးကျွန်တော်ကိုယ်သဘောမဆောင်ဘူးသူကဖြစ်ချင်တာဖြစ်တာအဲ့ဒီဇလန်းမှာလည်းဖြစ်ချင်ရင်ဖြစ်လာမှာရက်ကြပါမှာအဲ့လိုဇလန်းကဒါပြတာလားမဆိုမကြက်လို့မရတဲ့ကားပါကျွန်တော်ကတော့ကိုယ်မလဲပြောရရင်တော့ကျွန်တော်တို့လူဘောကမှာကျွန်တော်တို့လူသားတွေအကုန်လုံးကကျွန်တော်ရဲ့ညီကောင်မောင်နှမတွေယူပါတယ်ဒါဆုံးမတော်လို့မရှိပါဘူးအဲ့တော့ကျွန်တော်တို့တက်တဲ့ပညာလေးနဲ့ကျွန်တော်သားငါပြုလာပါအဲ့တော့ကျွန်တော်ရည်ရွယ်ချက်ကသူတို့ရသိခြင်းနဲ့စိတ်နဲ့ကျွန်တော်ပြလာတယ်တော့ကျွန်တော်စီရင်နိုင်မှရင်တော့သူတို့ကိုရမှာပါအဲ့ဒီတော့ကျွန်တော်ကဘာမှရည်မကုန်ပါဘူးမဆုံးလည်းမဆိုးရင်ဒီဇက်ကမှာတော့ဒရိုက်တာဘန်ကြီးရဲ့ဥပဒံဆက်ကနဲ့အောင်မြင်မှုရခဲ့တဲ့တရုတ်ဆောင်နန်းစုဦးလည်းပါဝင်ပါတယ်ပါချားတော့တာကတော့အရှိမဥပဒံရေးခဲ့တယ်။လုံးဝဘာသာရေးပေးဆိုတယ်နော်။ဒီကားလေးကြတော့လည်းဘာသာရေးရောအခြေခံတာအနေရှိတယ်။ပြပေးလို့ဖြစ်တယ်။ဒါပေမဲ့လည်းဒီလူငယ်ဆက်ကြောတဲ့လူငယ်ရဲ့အခြေချင်းချင်းချင်းတရားအမျိုးအပအခြေချင်းတွေပါတယ်။ပြီးတော့ဒီမိဘရဲ့ network ကြီးကြား relationship တွေပါတယ်နော်။အများကြီးပဲပေါ့။အဲ့လိုအများကြီးပါတာပါ။